Okay. Koro dine bade male soro chapter 3 thing mein hobi na. So koro chapter 1 thing hua bi chapter 2 thing hua bi chapter 5 thing hua ko chapter 3 thing mein. So chapter 3 ma ba le storage devices and media. Hobi na. Ako chapter 1 ma lo min mat bi la mati main components of the communication system so ko tin hua hob na input de output de shi ye. Ele ma CPU shi ye. CPU အောက်မှာပါရှိတယ်အကိုတို့ဟိုပါလေ storage devices တွေရှိရလေဟိုတစ်ချက်ပြန်ရမယ်ဒီလိုဆွဲပြီးသင်သွားတာလေနော်ဒါပါလေဒီကောင် input device ဒီကောင်ပါလေ CPU နဲ့ပါလေ main memory နဲ့ RAM ROM တွေနဲ့ဟုတ်ပြီနော်ဒီမှာကြောက်ဘာဖြစ်လဲကိုတို့ output device ရှိမယ်ဒီဟို CPU ရဲ့ main memory နဲ့ကဘာနဲ့connected ဖြစ်နေလဲဆိုတော့အမှ secondary storage devices ဆိုတာ ਨੇ connected ဖြစ်နေရဟုတ်ပြီနော် chapter 2မှာတော့ကအကိုဘာသင်သွားလဲ input devices တွေ output devices တွေသင်သွားတယ်ဟုတ်ပြီနော် CPU အကြောင်းကို chapter 1မှာသင်သွားပြီဟုတ်ပြီနော်အခုဒီ chapter 3မှာဘာသင်ရမလဲဆိုတော့ secondary storage devices တွေအကြောင်းကိုသင်ရမယ်ဟုတ်ပြီနော် Okay so အကိုဒီ secondary storage devices အကြောင်းမပြောခင်အကိုကဒီ storage မှာပေါ့ကိုကဘယ်လိုမျိုးရှိရတော့ကိုရင်ပြောမယ်storage မှာကိုကများသောအားဖြင့်အခုပြောနေတာကွာ secondary လို့ပြောနေဟုတ်တယ်မလား secondary ဆိုရဲကဘာဖြစ်မလဲ primary ဆိုတာရှိမယ်ဟုတ်ပြီနော် primary memory main memory အဲ့ဒါကြတော့ဗာလဲ RAM နဲ့ ROM နဲ့ကိုပြောတာဟုတ်ပြီနော်ကွန်ပျူတာနေပြီးတော့ကွန်ပျူတာအတွက်အရေးကြီးတဲ့ file တွေကိုဟိုသိမ်းဆီးရတဲ့ဟာကိုအခုတော့ RAM နဲ့ ROM တွေကို RAM နဲ့ ROM တွေမှာသွားသိမ်းဆီးတယ်ကွန်ပျူတာအတွက်အရင်ရေးမကြည့်တာအခုမှဆိုလို့ရှိရင်ကွာလက်စီအကွာဒီဟို zoom ကိုတင်ကျင်လို့ zoom file ကို down ဆွဲတယ်လက်စီ internet ပေါ်ရွှေ့ရှင်ကားရ down ဆွဲတယ်အဲ့ဒါဆိုလို့ရှိရင်ဘယ်မှာသွား store လုပ်မလဲ secondary storage မှာသွားပြီး store လုပ်မယ်ဟုတ်ပြီနော်ဒါဆို difference ကိုနားလည်ကြလားမသိဘူး primary နဲ့ secondary နဲ့နားမလည်သူရှိလား Okay so ဒါဆိုလို့ရှိရင်ကိုတို့ကဒီ secondary storage ပေါ့နော် secondary storage ကိုကိုတို့ကများသောအားဖြင့်ဘာအတွက်သုံးကြလဲဆိုတော့အခုတို့က backing up of data အနေနဲ့သုံးတယ် data တွေ backup လုပ်တဲ့နေရာမှာသုံးတယ်ဟုတ်ပြီနော် Okay this chapter covers many forms of secondary storage and compares the advantages and disadvantages of each type. In chapter 1, you learn about the primary memory, known as RAM and ROM. We will consider number of storage devices later, but first it is important to consider why we need to backup data using these devices and how data is accessed. ဟုတ်ပြီနော်ဒါဆိုလို့ရှိရင်ကိုတော့ backup လုပ်တာဗာလဲဆိုတာကိုကိုတော့စဉ်းစားမယ် so အကုန်လုံး backup လုပ်ရတော့ကြားဖို့ဟုတ်တယ်မလား right so backup လုပ်တာဗာလဲဆိုတာဖြေနိုင်တဲ့သူရှိလားစိတ်ထဲမှာရှိကြပြောလဲ backup လုပ်တာဗာလဲဆိုတာ what is backing up information တွေကိုပြန်မသွားအောင်လို့ second time အနေနဲ့အဲ့တော့ဘာဟုတ်တာလဲ backup လုပ်တာ information က store လုပ်တာပဲဟုတ်တယ်မလားမပြတ်သွားအောင်လို့ပြတ်လို့ရှိရင်ကိုပြန်ယူလို့ရအောင်လို့အဲ့ backup လုပ်တာပဲဟုတ်ပြီနော် so backing up ဆိုတာဘာပြောရလဲ backing up ဆိုတာဘာပြောလဲရှင်မျိုးဒါကိုဖြည့်ပေးလို့ရတယ် backing up refers to the copying of files data to a different medium ဆိုတာကဟိုဘယ်လိုပြောရမလဲ storage ကိုပြောတာပေါ့အခုမှဆိုလို့ရှိရင်ကွာlet's say အခုကွန်ပျူတာထဲမှာ file တွေရှိတယ်ဒါအခုကွန်ပျူတာကြီးက storage medium ကြီးပဲဟုတ်ပြီနော် medium အဲ့ဒီ medium ကနေပြီးတော့ကိုကနေပြီး hard disk ကိုပြောင်းလိုက်မယ်ဟုတ်ပြီနော်အပြင် hard disk ကိုပြောင်းလိုက်မယ်ဒါဆိုဘာလို့လဲအခုက different medium ဖြစ်သွားတယ်ဟုတ်ပြီနော် medium ဆိုတာဂျားကန်ကိုပြောတာA backing up refers to the copy of files data to a different medium. In case of a problem with the main secondary storage device. Mainly သုံးနေတဲ့အဓိကအပြင်သုံးနေတဲ့ device မှာပြဿနာတက်မှာဆိုလို့ပြဿနာတက်လို့ရှိရင်က file တွေအကုန်ပြောင်းသွားမှာဆိုလို့ကိုတော့ဘာလုပ်တာလဲတခြားနေရာတစ်ခုမှာအခုတော့ backup အနေနဲ့တင်ထားတာကိုပြောတာဟုတ်ပြီနော် So backing up files and data on a regular basis is seen as good computing practice and many computer systems can be set to backup files automatically on a regular basis ဟုတ်ပြီနော်အခု file တွေရောဘယ်လိုပြောရမလဲပုံမှန်အားဖြင့် backup လုပ်ပေးတာကအရန်ကောင်းတဲ့habit အနေနဲ့အခုတော့သတ်မှတ်ထားတယ်ဟုတ်ပြီနော်နောက်အခုတော့အခုနောက်မှဆိုလို့ရှိရင် computer system တွေကိုသူ့အလိုလျောက် backup တွေပါလေလုပ်ခိုင်းထားလို့လည်းရတယ်ဟုတ်ပြီနော်နောက်ခက်ခက်ဆိုလို့ရှိရင်ကိုတော့ manual လေးတစ်ခုချင်းစီ backup လေးလုပ်ပေးရတယ်အခုခက်မှာတော့ကိုဘာဖြစ်လဲအခုတော့ဟိုလဲ iCloud တို့သိရမလား cloud storage တွေသုံးပြီးတော့ကွာဘာလို့လဲ automatically backup လုပ်လို့ရတယ် Google Drive တို့ဘာလို့သုံးပြီးတော့ Okay Okay ခဏနော်
the buckets are often stored in a different place to the main storage. Let's say bucket is main storage here near let's say Facebook data data paint it to my a sound through 80 data Facebook bucket lotion bucket lotion a sound my bucket you tamala matau chaniama got halime the account to go, let's say Milan whatever, or network disaster to copy the book. A lot of Rojan Bapimle. The Java song, Margot data you tell me you. Hobina, I got a sound to cool with data Nago title Bapimle. A sound what a copy of the Lucian, Melodaro, Milan or Pirojan Bapimle, she's not data, Columbia Hobina. Okay, Tatalogy Dimashime, point backup data, data Balu Bagaloma. Hobina, the Patavan Napaiko who are Pabime, nail and Pabime. To safeguard against loss of data due to the failure of the original secondary storage device, this could be due to hardware failure, example, head crash on a hard drive unit, problem caused by files being overwritten accidentally or otherwise, or possible corruption of files, for example, caused by power surges. To safeguard against damage caused by hacker, this may not be their intention. They may only want to gain access to the information for other purposes, for example, to find personal information such as bank account details. However, the very act of hacking into files could cause problems such as corruption or data loss. Okay, well, Mama, camera appointment, no? Diana, they get open your appointment, no? Okay, yeah, maybe, yeah. Okay, that's the logic, imagine like. I go to safeguard against loss of data. Safeguard about it or cover our slower money, so, but let's say the failure of the original secondary storage device. The Agoroga mainly donated storage ma. Hello, I look at to safeguard against loss of data due to the failure of the original secondary storage device. This could be due to hardware failure, head crash on a hard drive unit, blah blah blah. Problems caused by files being overwritten accidentally or possible correction of files. Let's say find you might be overload with now we are going let's say the power suggest or the Mia Yamia let's say find a piece of our Pima Chao Barudale, go to Niamado, Tagalura. To safeguard against damage caused by hackers. Tarashine, Hodamla, Hagade, Agoro, the let's say Goro Kumna says Hagar Hadaro, Hazaro to Baloriale, find your Pibiluale, Alumo Piloshin, Agora, Bagan in the Shiano, or Bagalome. Okay, backups are also made in case the files need to be used elsewhere. This protects the original against possible corruption or loss. I got a backup go to China Benyamin Dollars file to China Mabu Rekamadone. I got Jama, let us see with Tower. Jama Gurua, I go a little bit, I go to find she. If I go Ema Piadone, Balugame, if I go hardest they'll tell Meldama, be Ema Piadome. Obina Backup go a little to Goratone. Teniama, Tenia, but not Tenia Piadomo to Jamu. Obina. Now we are going to butter the 90 days or Bagalore Kama, let's see what he find go Kanaka Piadoma. Look, Kanaka Piadona or over Piane, or go up Donuya. Omazo go pass balode, pass balode or go Mino Damashia, Modana, the child in the Shia. Error go balode, a go machine find you go back at Pianode, right? Bagalo with the good Harare. PFI go Kobe Google find this out, find this out with your Mino go low with Mino at Tabua go balode, if I go Pialade, or we are not Najalogy go Pialode, or Bagalo file Piadore, Kobe Piansue. Okay, Dimapithia Shiraga, Bakaga don't necessarily guard against the effect of a virus. Virus is a virus, sorry, a bagati, a virus Yane Kawabia, Kawabia Mobu. Oh, I got a virus Yamakawabi. Yeah, they will me. The Galua, a good the fine Guma, let's see, virus kind of a tower.
ဟုတ်ပြီနော်အဲ့တော့ virus ကနေ file ကိုကိုကနေပြီးတော့တခြားနေရာမှာ backup လုပ်လိုက်တယ်ဒါဆိုဘာဖြစ်သွားမလဲတခြားနေရာမှာလည်းဘာဖြစ်သွား virus ကိုက်သွားလိမ့်မယ်ဟုတ်ပြီနော်အဲ့ဒီသိဖို့လိုမယ် backup လုပ်တာက virus ကိုမကာကွယ်ပေးဘူးဟုတ်ပြီနော် okay ဒီအထိမေးချင်တဲ့သူရှိလား okay အခုဒီမှာနောက်တစ်ခုကကျတော့ဗာရှိဆို types of access ဆိုတာရှိတယ်types of access ဒီကောင် database ကြောင်းနည်းနည်းပြောအောင်ပေါ့နောက်ပိုင်းကျရင်မင်းတို့ database သင်ရမှာဖြစ်တော့ကြောင်းတခြားနားထောင်မယ်ဟုတ်ပြီနော်အခုကဒီမှာကြည့်လိုက်တာ database တစ်ခုပဲထားရပါတော့ database တစ်ခုမှာအခုတော့ဗာရှိတယ် information တွေအများကြီးရှိတယ်ဒီမှာဆိုဒီမှာကြည့်လိုက်ဟိုပထမဆုံးကား1သူ့ရဲ့ color red 1.5 liters petrol 3 dots new ဟုတ်ပြီနော်အဲ့တော့အခုဒီ cell လေးတစ်ခုချင်းစီကိုဒီ information တစ်ခုချင်းစီကိုကိုတို့ဘာခေါ်လဲဆိုတော့အခုက field လို့ခေါ်တယ်ဟုတ်ပြီနော်ဒါပေချာမှတ်ထားမယ်နော် field လို့ခေါ်တယ် information တစ်ခုချင်းစီကိုကိုက field လို့ခေါ်တယ် field ဆိုတာဘာလဲဆိုတော့အဲ့ဒါလည်းမေးတဲ့ရင်တော့ကိုတို့မှာရေးမယ် field ဆိုတာဘာလဲ a piece of data ဟုတ်ပြီနော် field ဆိုတာက a piece of data ဒီမှာကြည့်လိုက်မင်းတို့ field တစ်ခုရှိရယ်နောက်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 တစ်ခုရှိရယ်ဒီ field အကုန်လုံးပေါင်းလိုက်ရင်ဘာဖြစ်သွားလဲအခုတို့က record တစ်ခုဖြစ်သွားတယ်ဟုတ်ပြီနော် field တစ်ခုပဲဆိုလို့ရှိရင်ဘာ meaning မှမရှိဘူး field အကုန်လုံးပေါင်းလိုက်ပြီးတော့ကို record အနေနဲ့ပြောင်းတဲ့အခါမှာတော့ဘာဖြစ်သွားလဲ meaning ရှိသွားတယ်ဟုတ်ပြီနော် record ကကြတော့ဘာလဲဆိုတော့ record ကဘာလဲ is a collection of sorry နော်ဟို file မဟုတ်နော် field ဖြစ်ရမှာ record is a collection of fields ဟုတ်ပြီနော် okay ပြီးတော့မင်းတို့ဒီမှာကြည့်လိုက်ဒီ field တွေအကုန်လုံးကိုပေါင်းလိုက်ရင်ဘာဖြစ်သွားလဲအခုတော့ file တစ်ခုဖြစ်သွားတယ်ဟုတ်ပြီနော်အဲ့တော့ file ကကြတော့ဘာဖြစ်မလဲ file is a collection of records ဟုတ်ပြီနော် so file တွေအများကြီးပေါင်းလိုက်ရင်ဘာဖြစ်မလဲဆိုတော့အခုတော့ database တစ်ခုဖြစ်သွားမယ်ဟုတ်ပြီနော် database ဆိုတာဘာလဲ database is a collection of files ဟုတ်ပြီနော်ဒါလေးသိချမှတ်ထားမယ်နောက်ပိုင်းကျရင်မင်းတို့ပြန်ပြီးတော့ဟိုဒီ knowledge ကိုပြန်ပြီးသုံးရလိမ့်မယ်ဟုတ်ပြီနော်ဒါလေးသိချမှတ်ထားမယ် field a piece of data record is a collection of fields ပြီးလို့ရှိရင်ဗာလဲ a file is a collection of records and a database is a collection of files ဟုတ်ပြီနော် okay နောက်တစ်ခုအနေနဲ့ကိုဗာပြောချင်ရင်တော့ဒီ types of access အကြောင်းပဲပြောချင်တယ်အခု access မှာအခု access နှစ်မျိုးရှိတယ် serial access ဆိုတာရှိတယ်အခုလို့ direct access ဆိုတာရှိတယ် so serial access ဆိုတာဘာလဲဆိုတော့ဒီမှာကြည့်လိုက် when using serial access it is necessary to start at the beginning of the file and then access each record intent until the required record is found so basically ပြောချင်တဲ့အဓိပ္ပာယ်ကွာအခုလက်စီအကိုကနေပြီးတော့ဒီ file လေးကိုဖွင့်လိုက်တယ်ပေါ့ file လေးကိုဖွင့်လိုက်ရင်အကိုကဘယ်ကစမလဲဒီ count 1ကစမယ်ဟုတ်တယ် record 1ကစမယ်အခု record 1ကနေပြီး record 20ကိုသွားကျင်တယ်ပေါ့ဒါဆိုဘာလုပ်ကြရဆိုတော့ record တစ်ခုချင်းနေသွားရတယ်ဟုတ်ပြီနော်1ကနေ2ကိုသွား2ကနေ3ကိုသွား3ကနေ4ကိုသွား serially သွားရတယ်တစ်ခုချင်းစီဟုတ်ပြီနော်အခုက directly သွားလို့ရတယ်သွားလို့မရဘူးအဲ့ဒါ serial access ဆိုတာအဲ့ဒါကိုပြောတာ example အနေနဲ့ဟိုမင်းတို့မမေ့ရသူရှိလားတော့မသိဘူး example အနေနဲ့ဘာရှိလဲဟိုနှစ်ကိုတော့ဟိုနှစ်ကိုကေတော့အမေတချင်းဝတ်တွေဝယ်တယ်တချင်းဝတ်တွေဝယ်လို့ရှိရင်မင်းတို့ကကွာလက်စီတချင်းပထမတစ်ပုတ်ကနေစမယ်နားထောင်ရမလားပထမတစ်ပုတ်ကနေပြီးတော့လက်စီကွာငါးပုတ်မြောက်ကိုရည်ရှင်တယ်ဒါဆိုလို့ရှိရင်ကိုတော့ကတခါတက်ပြီးတော့ပြောင်းလို့ရလားပြောင်းလို့မရဘူးအဲ့တော့ဟုတ်ပြီနော်တကူချင်းစီကြည့်ပေးရတယ်တချင်းတစ်ပုတ်ချင်းစီကြည့်ပေးရတယ်ဘာဖြစ်လို့လဲဆိုတော့ငါကတော့ technology ကဘာသုံးတာလဲ serial access ကိုသုံးတာမလို့ဟုတ်ပြီနော်အခုနောက်ပိုင်းဟိုင်းနဲ့တူသေးတာအခုနောက်ပိုင်းဟာကြောင့်ဘာဖြစ်လဲရစ်ရှင်ရစ်လို့ရဟုတ်တယ်မလား remote ပေါ်မှာ file ဆိုတာနှိပ်လိုက်အောင်ပဲဒါဆိုဘာဖြစ်သွားလဲတချင်းငါးပုတ်မြောက်ဦးရှိသွားလိမ့်မယ်ဟုတ်ပြီနော်ဒါဆို serial access ကသဘောတရားအောင်နားလည်ကြလားမသိဘူးဟုတ်ပြီနော်ဒါ serial access နောက်တစ်ခုကျတော့ဘာရှိလဲဆိုတော့ direct access ဆိုတာရှိတယ် direct access ကျတော့ဘာဖြစ်လဲဆိုတော့ရှင်းတယ်ဟုတ်တယ်မှာ directly access လုပ်လို့ရတယ်အခုကား1ကနေကား20ကိုတန်းပြီးသွားလို့ရတယ်ကား20ကနေကား3ကိုတန်းပြီးသွားလို့ရတယ်ဟုတ်ပြီနော်အဲ့ဒါဗာလဲအဲ့ direct access ပဲဟုတ်ပြီနော်ဒီကောင်နဲ့သိပြီချင်းမကြီးတဲ့အတွက်အခုကြော်သွားလိုက်မယ်နော် okay အကိုတို့ဒီမှာI will show you wait okay ကိုဒီမှာဘာရှိရကိုဒီမှာ file လေးရှိရ right file လေးရှိရဒီ file လေးကကိုက direct access လား serial access လားဘာဖြစ်မလဲ
ဘာဖြစ်မထင်လဲ anyone Right answer. You're right. right ဟုတ်တယ်မလားအခုဒီကနေပြီးတော့ဒီကိုသွားကြလို့ရှိရင်တစ်ခုချင်းတွေသွားဖို့လို့လားမလို့ဟုတ်တယ်မလားတစ်ခါလေးတိုင်းပြီးတော့နှိမ့်ချင်တာနှိမ့်လို့ရတယ်ဟုတ်ပြီနော်အဲ့ဒါဗာလဲ direct access ပဲဒီမှာရကြည့်ထားလဲ direct access is used with magnetic disks optical media and solid state media ဟုတ်ပြီနော်အကိုတို့ဟိုဒီ laptop တွေမှာဘာသုံးလဲဆိုတော့ကိုက solid state media ကိုသုံးတယ်ဟုတ်ပြီနော်အဲ့ဒါကြောင့်မလို့ကိုက direct access လုပ်လို့ရတာဟုတ်ပြီနော်ဒါတွေကဘာလဲဆိုတော့မင်းတို့ခဏနေသင်ရနိုင်မယ် okay အဲ့တော့အကိုတို့ဒီမှာဒီ memory ပေါ့နော် memory မှာကိုက secondary storage media ဟုတ်ပြီနော်ဒီ secondary storage media မှာအကိုသုံးတဲ့ဘယ်လိုပြော memory size တွေပေါ့ဟုတ်ပြီနော်အကိုမင်းတို့ computer science တပါးရောသင်ဖို့ရထင်တယ်အဲ့တော့အခုမှဆိုလို့ရှိရင်ဟို let's say ဘယ်လိုပြောရမလဲ storage size တွေပေါ့နော်အကိုတို့ဒီမှာ centimeter ဟိုဟာ meter kilometer ရှိသလိုပဲဟုတ်ပြီနော်အကိုတို့ဒီ electronic size တွေမှာလည်းဒီ digital data တွေဘာဖြစ်လဲ size တွေရှိတယ်ဟုတ်ပြီနော်ဘယ်ကောင်းပို့ပြီးကြည့်တယ်ပို့ပြီးကြည့်သွားလေပို့ပြီးကြည့်သွားလေဆိုပြီးရှိတယ်ဟုတ်ပြီနော်အကိုချက်ပြမယ် okay ဟုတ်ပြီနော်ဒါဆိုမင်းတို့ဟိုဟာ family ဖြစ်မှာဘာရှိရ megabyte ဟုတ်တယ်မလား megabyte တို့ gigabyte တို့ကတော့ဘာဖြစ်လဲမင်းတို့ family ဖြစ်မှာပေါ့ဟုတ်ပြီနော် so 1 gigabyte ဖြစ်ဖို့အတွက် megabyte ဘယ်လောက်ရှိလဲဘယ်သူသိလဲ does anyone know 1 gigabyte ဖြစ်ဖို့အတွက် 1000ဟုတ်ပြီနော်1000 megabyte ဆိုရင်ဘာဖြစ်မလဲ1 gigabyte ဖြစ်မယ်1000 gigabyte ဆိုရင်ဘယ်လောက်ဖြစ်မတင်လဲ 1 terabyte. 1 terabyte ဟုတ်ပြီနော် okay 1 megabyte ဖြစ်ဖို့ကြတော့ကိုတို့ကဘယ်လောက်လိုလဲဆိုတော့1000 kilobyte လိုတယ်ဟုတ်ပြီနော် kilobyte ဆိုပြီးရှိမယ် kilobyte ရဲ့ဟိုဟာသေးတာဘာရှိရဆိုတော့ကိုက byte ရှိမယ် byte ဆက်သေးတာဘာရှိရဆိုတော့ကိုက bits ရှိမယ်ဟုတ်ပြီနော်ဒါ order ပဲ bits bytes kilobyte megabyte gigabyte terabyte နောက်မှ petabyte တို့ဘာလို့ရှိသေးရဲ့ဒါပေမဲ့အဲ့လောက်တိတော့သိတာမလို့ဟုတ်ပြီနော်ဒါဆိုမင်းတို့သိရမှာအပြင်က secondary storage ရဲ့ဘာဖြစ်လဲဒီကောင်က storage device ကဘာဖြစ်သွား1000စီများသွားတယ်ဟုတ်ပြီနော်မင်းတို့ဒီမှာမှတ်ကမှာကဒီကောင်က internal memory နဲ့မတူ internal memory running run ဆိုလို့ရှိရင်1000ကြီးစီမသွားဘူးသူကဘယ်လိုသွားလဲဆိုတော့1024စီသွားတယ်ဟုတ်ပြီနော်အဲ့သိရမယ်အခုမှဆိုလို့ရှိရင်ကွာ let's say 1 gigabyte မှာ1024 megabyte ပေါ့1 terabyte မှာ1024 gigabyte ပေါ့အဲ့လိုပုံစံမျိုးသွားတယ်ဟုတ်ပြီနော်ဒါ random run တော့ကြာအဲ့လိုပုံစံမျိုးသွားတယ်ဒါပေမဲ့ကို hard disk ကြီး secondary storage devices တွေကြာတော့ဘာဖြစ်လဲ1000ကြီးစီသွားတယ် okay အဲ့တော့ကိုဒီ secondary storage devices ကမှာအခုတော့ category 3မျိုးရှိတယ်ဟို type 3မျိုးရှိတယ်ပေါ့အဲ့ကောင်တွေကဘာလဲဆိုတော့ magnetic ရှိမယ် optical ရှိမယ် solid state ရှိမယ်ဟုတ်ပြီနော်ဒါတွေရမ်းချင်းကြည့်ရနော်တခြားသိရမယ်နော် okay အခုတော့ဘာလုပ်မလဲဆိုတော့ဒီမှာ magnetic storage media ကိုကြည့်ရအောင် magnetic storage media depend on the magnetic properties of certain materials magnetic material is coated on the surface of a disc or tape that can be magnetized in such a way as to represent a 1 or a 0. Many hard disk drives are made of more than one disk and big disks are known as platters. Each platter is made from glass, ceramic or aluminum coated in a nickel alloy that can be magnetized. In the case of tape plastic, that is coated in a magnetic material is used to store the data. Okay, အများကြီးပဲဘာမှလည်းမသိဟုတ်တယ်မလားဒါပေမဲ့အဲ့တော့ဒီဟိုမရှုပ်ဘူးအခုရှင်းပြမယ် so magnetic storage media ဆိုတော့ basically ကိုတော့ဘာလဲဆိုတော့ကွာဒီ magnetic material is coated on the surface အဲ့တော့ magnetic storage media ဆိုတော့များသောအားဖြင့်အမျိုးဒီလိုအခွေလေးတွေဖြစ်လိမ့်မယ်ဟုတ်ပြီနော်အဲ့ဒီအခွေမှာအဲ့ဒီအခွေ surface ပေါ့နော်ဒီအပြင်အပေါ် surface တွေအဲ့ surface တွေကိုကိုတော့ဘာနဲ့ဖုံးထားလဲဆိုတော့ magnetic material နဲ့ဖုံးထားတယ်ဟုတ်ပြီနော်ပန်လိုက်တဲ့ဟိုဟာဘယ်လိုပြောမလဲပန်လိုက်တဲ့ဖြစ်နိုင်တဲ့ material နဲ့ပေါ့နော်ဖုံးထားတယ်ကွာ material တော့သိတယ်မလားဘာပြောချင်လဲဆိုတာ right ပန်လိုက်တဲ့ဖြစ်မဲ့ material နဲ့ကိုကဒီ disk အပေါ်မှာကိုကဖုံးထားတယ် so let's see ကို example ပြရမယ်နော် okay ဒီမှာကြည့်လိုက်ကွာဒါဟိုဟာ let's say ဒီကောင်ကအခုတို့ဒီ magnetic
ဒီ storage ကြီးပေါ့ဟုတ်ပြီနော်ဒါအခုသုံးနေဟာပဲထားပြီးပါတော့ Okay အခုပြောမယ့်ဟာက theory เนาะအပြင်မှာတကယ်ဖြစ်တဲ့ပုံစံမဟုတ် theory မင်းတို့နားလည်အောင်ကိုပြောပြမှာဟုတ်ပြီနော် so let's say ကွာအကိုကနေပြီးတော့ဓာတ်ပုံတစ်ခုအကိုကအဲ့ဒီ magnetic storage device မှာကိုက save မှတ်လိုက်မယ်ဟုတ်ပြီနော်အဲ့ကွန်ပျူတာကပြောတယ်ဒီဓာတ်ပုံ save မှတ်ဖို့အတွက်အကိုနေရာဘယ်လိုယူမလဲဆိုတော့0 1 1 0တို့ယူမယ်လို့ပြောတယ်ဟုတ်ပြီနော်ကွန်ပျူတာကဒီလောက်ဒီ file ယူမယ်လို့ပြောတယ်နေရာယူမယ်လို့ပြောတယ်မင်းတို့သိရမလားကွန်ပျူတာတွေကဘယ်လိုလဲဒီ0 1ပဲစကားပြောတယ်အဲ့ဒါကြောင့်မလို့ Okay အဲ့တော့ဘာလုပ်မလဲဆိုတော့ဒီ service ဒီခုနကဘာဖြစ်လဲပန်လိုက်တဲ့ရှိရဟုတ်တယ်မလားပန်လိုက်တဲ့ဖြစ်နိုင်တယ်ကွာပန်လိုက်တဲ့ရှိရမဟုတ်ပန်လိုက်တဲ့ဖြစ်နိုင်တယ် default အနေနဲ့ဆိုလို့ရှိရင်ဒီကောင်ပန်လိုက်တဲ့ဖြစ်နေမလားဖြစ်မတည်ဘူးဟုတ်ပြီနော်ဒါပေမဲ့ကိုကပန်လိုက်တဲ့ဖြစ်အောင်လို့ magnetize လုပ်လို့ရတယ် so basically ဘယ်လိုဖြစ်မလဲဆိုတော့အဲ့ disk ရဲ့နေရာမော့ကွာဘာလို့လဲဆိုတော့ကိုကပန်လိုက်တဲ့သွားပေးလိုက်တယ်0ဆိုတဲ့အတွက်ကြောင့်မလို့ဒီနေရာမှာကိုကပန်လိုက်တဲ့မရှိဘူး1ဆိုတဲ့အတွက်ဒီနေရာကိုကျတော့ကိုပန်လိုက်တဲ့ပေးလိုက်တယ်နောက်တစ်နေရာကိုဘာလို့လဲပန်လိုက်တဲ့ပေးလိုက်တယ်နောက်တစ်နေရာကိုကျတော့ပန်လိုက်တဲ့မပေးထားဘူးဟုတ်ပြီနော်ဒါဆိုဒီနေရာကနေဒီနေရာတည်းကဘာဖြစ်နေလဲအခုကစောစောအကိုပြောတဲ့ဓာတ်ပုံရောသွားစစ်မှတ်ထားတယ်ဟုတ်ပြီနော်စစ်မှတ်တဲ့ပုံစံဘယ်လိုမျိုးလဲဒီ0တွေ1တွေပေါ်မူတည်ပြီးတော့ဘယ်နေရာကိုတန်လိုက်တဲ့ပေးတယ်ဘယ်နေရာကိုတန်လိုက်တဲ့မပေးဘူးလဲဆိုပြီးတော့စစ်မှတ်သွားတာနားရလားမသိဘူးအကိုပြန်ရှင်းပြဖို့လို့လားမလို့နော်ဟုတ်ပြီနော်အပြင်မှာဆိုလို့ရှိရင်တော့အဲ့အခွေပေါ်မှာအဲ့လိုမျိုးတန်လိုက်တဲ့တွေဖြစ်နေတာမဖြစ်နေဟုတ်တယ်မလားဒါ theory အနေနဲ့ကိုပြောပြတာဟုတ်ပြီ practical ဘိုင်းဆိုလို့ရှိရင်တော့အရင်ရှုပ်တယ်ဟုတ်ပြီနော်ဒါပေမဲ့အဲ့လောက်ဒီကမင်းတို့သိလို့တော့မလို့ဟုတ်တယ်မကြည့်လိုက်coded in a magnetic field that allows data to be stored by altering the magnetic properties to represent binary ones or zeros ဟုတ်ပြီနော်ဒီကောင်ရပါလေကိုဒီမှာနော်ဟိုဟာ internet hard disk ကိုပြောတာငါကိုကွန်ပျူတာထဲမှာရှိတဲ့ဒီကွန်ပျူတာထဲမှာထည့်ထားတဲ့ hard disk ကိုပြောတာဟုတ်ပြီနော် okay ဒီကောင်တွေကိုကိုတို့ကဒီ use တွေကိုဟိုဟာဖတ်ပေးမယ် let's see မမ်းဖတ်ပေးပါညီမဖတ်လို့ရှိရင်ဒီဂွင်နဲ့ဟာတွေဖတ်ကြမလို့သိရနော်ဂွင်နဲ့ဟာတွေဖတ်ကြမလို့ဒီ use တွေဖတ်ပေးမယ်ညီမဟယ်လိုသမီးဖတ်နေရလေဘာသာကအော်ဖတ်မယ်လေအခုမကြောက်ဟုတ်တယ်ဘာသာကဖတ်တာလေအခုမှသာထွက်လာတာ operating system software yeah ထွက်ဖတ်ရပြီ operating system software and working data by storage application software that need first အကျက်တို့ကထွက်သွားတယ်မဟုတ်ဘူး retrieval and storage of data used in real-time system and in one system. Okay. Using file server for network. Okay, so to အဲ့တော့အခုတော့ဒီ hard disk ကိုအခုတော့များသောဖြင့်ဘာအတွက်သုံးလဲဆိုတော့အခုတော့ဒီ operating system ကို store လုပ်တဲ့နေရာမှာသုံးတယ်ဟုတ်ပြီနော်ပြီးရင် system software လို့ဘာလို့အဲ့လိုဟာမျိုးတွေ store လုပ်တဲ့နေရာမှာသုံးတယ်ဟုတ်ပြီနော်နောက်ပြီးတော့ဘာသုံးလဲ application software တွေလည်း store လုပ်တဲ့နေရာမှာသုံးတယ် so basically က system software application software store လုပ်တဲ့နေရာမှာသုံးတယ်ဟုတ်ပြီနော်နောက်ပြီးတော့ real time system တွေမှာလည်းသုံးတယ် real time system ဆိုတော့အခုမှဆိုလို့ရှိရင်let's say counter ပေါ့ဒီ cache တွေသုံးနေတဲ့ counter တို့နောက်ပြီးတော့ let's say drones တို့ဟိုစက်ရုပ်တွေပေါ့အဲ့လိုနေရာမှာလည်းသုံးတယ်ဟုတ်ပြီနော်ပြီးလို့ရှိရင်အခုတော့ computer network တွေမှာလည်း file server အနေနဲ့သုံးတယ်ဟုတ်ပြီနော်retrieval ဆိုတာယူတာကိုပြောတာဟုတ်ပြီနော် data ကိုလှမ်းယူတာကိုပြောတာ so ဒီကောင်တွေက advantage တွေရှိတယ် advantage တွေကဘာလဲဆိုတော့ they have a very fast data transfer rate and fast access time to data transfer rate ကအရင်မြန်တယ် data transfer rate ဆိုတာ data တနေရာတနေရာကိုပို့တာကိုပြောတာဟုတ်ပြီနော်နောက်တစ်ခုကကျတော့ဟို access time ဆိုတော့ data လှမ်းယူတာကိုပြောတာဟုတ်ပြီနော်အခုမှဆိုလို့ရှိရင်let's say အခုစစဒီမှာ AWS ပြသွားတဲ့အတိုင်းပဲဒီကား1ကနေပြီးကား20တိအကွာသွားကြည့်တယ်ဒါဆိုလို့ရှိရင်အရင်မြန်တယ်အဲ့ဒါ access time ပဲဟုတ်ပြီနော်အရင်မြန်တယ်လို့အဲ့ဒါကိုအရင်မြန်တယ်ပြောတာ so ပြောချင်တဲ့အဓိပ္ပာယ်ကကွာ basically မင်းတို့ငကိုတော့ကဒီ hard disk ပါတဲ့ computer တွေသုံးမှုကြအောင်ဟုတ်တယ်မလားတချို့တွေသုံးမှုကြရဆိုရှိမယ်မင်းတို့အမှသုံးတဲ့ခါမှာမင်းတို့ကကွာ file တွေပါသုံးလို့ရှိရင်တက်ကိုချင်းတွေသွားပြလို့လားမလို့ဟုတ်တယ်မလားကိုကျတဲ့ file ကို click လုပ်လို့ရတယ်ဟုတ်ပြီနော်ဘာဖြစ်လဲဆိုတော့ဒီ storage ကဘာသုံးတာလဲအခုတော့ direct access ကိုသုံးတာမလို့ဟုတ်ပြီနော်အဲ့တော့ဘာဖြစ်လဲ fast access time to data ဖြစ်လိမ့်မယ်
နောက်ပြီးဘာရှိသေးလဲ they have very large memory capacity memory လည်းအများကြီး storage space အများကြီးပေါ့တွားရင် Okay disadvantages အနေနဲ့ဘာရှိလဲဆိုတော့ can be easily damaged if the correct shutdown procedure is not carried out this can lead to a head crash which would result in a loss of data အဲ့တော့ပြပြချာဒီ storage ကိုပုံနေလို့ရှိရင်ဟိုကိုပုံပြီးလို့ရှိရင်ပြပြချာပြန်မပေးလို့ရှိရင်ဘာဖြစ်တယ်လဲဆိုတော့ဒဏ်ရာရတတ်တယ်အဲ့ဒီမှာမင်းတို့ကြည့်လိုက်တွေ့လားဒီမှာဘာရှိလဲဟိုလက်ကင်လေးရှိရ right မင်းတို့အပြင်မှာမြင်ဦးမှာပေါ့ဒီလိုဟိုတစ်စီကလဲနေဟုတ်တယ်မလားဒီလက်ကင်လေးလေတစ်စီကလဲနေ right အဲ့တော့အကိုတို့ကနေပြီးတော့ပြပြချာမပိတ်ဘူးလုံးဝ force ပြီးတော့ပိတ်လိုက်မယ်ကိုဖြည်းဖြည်းချင်းမပိတ်ရ force ပိတ်လိုက်ဘာဖြစ်သွားမလဲဒီကောင်ကလဲနေတဲ့ disk ကလုံးဝ suddenly ရက်သွားမယ်ဟုတ်တယ်မလားရက်သွားတဲ့အတွက်ကြောင့်မလို့ဘာဖြစ်မှာဒီလက်လေးနဲ့သွားပြီးတိုက်မယ်ဟုတ်တယ်နော်အစင်းကနေပေသွားနိုင်တယ်ဒါမှမဟုတ်လက်ကပြစ်ထွက်သွားနိုင်တယ်နားရလားမသိဘူးဟုတ်ပြီနော်အဲ့ဒါကြောင့်ဘာဖြစ်လဲဒီကောင်ကနည်းနည်း error prone ဖြစ်တယ်ဟုတ်ပြီနော်နောက်တစ်ခုကျတော့ they have many moving parts when compared to for example solid state drive အခုနောက်ပိုင်းသုံးနေတဲ့ storage တွေရှင်လို့ရှိရင်ဘာဖြစ်လဲ moving part တွေအရင်များတယ်ဟုတ်တယ်မလားအခွေရဲ့ layer နဲ့အတွက်ကြောင့်မလို့ moving part များတာကောင်းလားဆိုတော့မကောင်းဘူးဘာလို့မကောင်းလဲဆိုစဉ်းစားကြည့်လိုက်ကွာလက်စီဒီမှာကို remote ရှိရယ် remote ကိုအောက်ကိုပြုတ်ချလိုက်ဘာဖြစ်လဲဘာမှဖြစ်ဟုတ်တယ်မလား right ဒါပေမဲ့လက်စီဒီ remote ထဲမှာအကူကလဲနေတဲ့ဟိုက carrier တွေပဲပါထားပါတော့ moving part တွေပါရထားပါတော့အဲ့ကိုပြုတ်ချလို့ရှိရင်အဆင်ပြေမလားအဆင်ပြေဟုတ်တယ်မလားဒီမှာရှိတဲ့ပစ္စည်းတွေအကုန်လုံးကတစ်ခုနဲ့တစ်ခုတိုက်မိပြီးတော့ပြတ်သွားလိမ့်မယ်ဟုတ်ပြီနော်နောက်တစ်ခုကျတော့ဘာရှိလဲtheir rewrite operation can be quite noisy compared to SSD ဟုတ်ပြီနော်အခုနောက်ပိုင်းသုံးတဲ့ဟာရတိတ်ပြီးအတန်မထွက်တော့ဘူးဒါပေမဲ့ဒီကောင်လေးကြောက်ဘာဖြစ်လဲအတန်ရမ်းထွက်တယ်ဘာလို့ဆိုတော့ဒီ disk ကြီးကလဲနေရမလို့ဟုတ်ပြီနော် Okay HD ဒီ HD ပြီးလို့ရှိရင်ကိုတို့ဘာရှိလဲဆိုတော့နောက်ပြီးတော့ portable hard disk drive ရှိရေအဲ့နောက်ကဘာကွာလဲဆိုတော့အတူတူပဲဘာကွာလဲဆိုတော့ဒီကောင်က fix ဖြစ်နေအကိုတို့ဒီ computer ထဲမှာရှိနေတဲ့ hard disk ကိုပြောတာဒီကောင်ကျတော့ဘာဖြစ်လဲ portable ပေါ့အပြင်မှာရှိနေတဲ့ hard disk ကိုပြောတာဟုတ်ပြီနော်ဒီကောင်လေးကိုတော့ဘယ်လိုသုံးလဲကိုတော့ USB တွေပိုင်းနဲ့တွဲပြီးသုံးတော့အဲ့ USB တွေမင်းတို့သိရမလား USB ဆိုတော့ဘာကိုပြောလဲ universal serial bus ကိုပြောတာဟုတ်ပြီနော် USB ကတော့ဘာလဲဆိုတော့အကုန်လုံးသိရဟုတ်တယ်မလားနော် USB ရဲ့ share က universal serial bus ဒီကောင်လေးလည်းအတူတူပဲများသောအားဖြင့်ဟို use case တွေအတူတူပဲ so အခုဒီကောင်လေးဘာမှသုံးလဲအခု backup လုပ်တဲ့နေရာမှာသုံးတယ်ဟုတ်တယ်မလားပြီးလို့ရှိရင် file က computer system တစ်ခုနဲ့တစ်ခုဘာဟုတ်တာလဲ file transfer လုပ်တဲ့နေရာမှာသုံးတယ်ခုနကခက်တော့သိမှာပေါ့သိမလား file တစ်ခုတနေရာပြောင်းချင်လို့ရှိရင်ကိုဘာလုပ်လဲ hard disk တွေကိုရင်ထည့်ဟုတ်တယ်မလားပြီးတော့မှကိုတို့တခြား computer နဲ့ hard disk တွေကိုချိန်ပြီးတော့ file တွေ transfer လုပ်တယ်ဟုတ်ပြီနော် advantage ကဘာရှိလဲဆိုတော့စောစောဟာနဲ့အတူတူပဲ data access time နဲ့ data transfer rate ကဘာဖြစ်လဲအရင်မြန်တယ် memory ကအရင်များတယ်ဟုတ်ပြီနော် they can use as a method of transferring information between computers disadvantages ကကျတော့ဘာရှိလဲဆိုတော့ they can easily damage if drop or subjected to a strong magnetic field as with fixed hard disk drive and incorrect shutdown procedure could also lead to loss of data ဟုတ်ပြီနော် disadvantage ကကျတော့ဒီအတိုင်းပဲဟုတ်ပြီနော်ပြပြချာမပိတ်လို့ရှိရင်ဘာဖြစ်နိုင်လဲပျက်စီးနိုင်တာမျိုးရှိနိုင်တယ်ဟုတ်ပြီနော်နောက်ရဘာဖြစ်လဲဆိုတော့ဒီကောင်လေးကကိုလိုဘာသုံးတာလဲ magnetism ကိုသုံးတာဟုတ်တယ်မလား right magnetism ကိုသုံးတာ magnetism ကိုသုံးတာအတွက်ကြောင့်ဘာဖြစ်လဲဆိုတော့လက်စစ်ပန်လိုက်တဲ့အရန်များရဲ့နေရာကိုအကူကဒီ hard disk ယူသွားလို့ချင်းဘာဖြစ်မလဲ hard disk ကိုလုံးပျက်စီးသွားနိုင်တယ်ဟုတ်ပြီနော်အခုဒီမှာပြတာဟုတ်တယ်မလားတကယ်လို့ကွာအခုပန်လိုက်တဲ့အရန်များရဲ့နေရာကိုခေါ်သွားလိုက်ရင်ဘာဖြစ်သွားမလဲဒီကောင်တွေကတော့ one နေဖြစ်သွားအောင်ပေါ့ဟုတ်ပြီနော်အဲ့တော့ဘာဖြစ်သွားမလဲ file တွေကအကုန်ပျက်စီးသွားမယ်ဟုတ်ပြီနော်အဲ့ဒါသိဖို့လုံးမယ် Okay နောက်ဆုံးနဲ့ကိုတော့ဘာရှိတော့ magnetic tape ဆိုတာရှိရဟုတ်ပြီနော်ဒီ magnetic tape ကိုဟိုဖတ်ပေးမယ်let's see မင်းခန့်ဖတ်ပေးမယ် magnetic tapes, sorry. A magnetic tape is a very thin strip of plastic that had been coated in magnetic layer. In a magnetic layer, they are read and written to by a read-write head. The data is stored in magnetic area that represent 1 second and 0 second.
Oh, ones and zeros. ones and zeros. Data is read from the tape using serial access. See early description. This type of storage is useless in a real-time or online applications due to the very slow data access speed and is best suited to offline or Batch processing. batch processing. ဟုတ်ပြီနော်ဒါဆိုလို့ရှိရင်ဒီမှာ magnetic ကဟိုဘာဖြစ်လဲဒီကောင်ကသူက serial access သုံးတယ်ဟုတ်ပြီနော် serial access သုံးတဲ့အတွက်ကြောင့်မလို့အကိုတို့ကလက်စီကအခုကွန်ပျူတာထဲမှာထည့်သုံးစီပြောပါမှာ file တနေရာသွားခြင်းကွာအဲ့တော့လက်စီတကူကြီးနှိပ်ပြီးသွားနေရအဆင်ပြေပါမလားအဆင်မပြေဟုတ်တယ်မလားအခုကမင်းတို့ကင်မရာဖွင့်လာတယ်ကိုကလက်စီကိုကမြင်မင်းတို့မြင်ရတယ်ပေါ့မြင်မင်းတို့ကနေပြီးတော့ကိုကနေပြီး3နှစ်တီကိုလှမ်းကြည့်ခြင်းတယ်ဒါဆိုတယောက်ချင်းစီလိုက်နှိပ်နေရပြီဆိုအဆင်ပြေပါမလားအဆင်မပြေဘူးဟုတ်ပြီနော်အဲ့တော့ကိုတို့ကဘာဖြစ်လဲဒီကောင် user ဖြစ်တယ် real time သုံးတဲ့နေရာမှာဖြစ်ဖြစ်လဲ real time online တော့မှာဖြစ်လဲ user ဖြစ်တယ်ဟုတ်ပြီနော်အဲ့ဒီပို့လို့ပဲအဲ့ဒီကောင်တွေကိုကများတော့ဘာသုံးလဲဆိုတော့ offline down batch processing မှာသုံးတယ် so basically ကများတော့မယ်ကိုက data storage နေရာမှာသုံးတယ်ပြောတာဟုတ်ပြီနော်အဲ့တော့ကိုတို့ဒီ magnetic တွေကိုကိုတို့ဘာမှာသုံးလဲဆိုတော့ဟိုမင်းတို့ဟိုအခု chapter 1မှာတော့ကိုပြောလို့ဟုတ်တာ mainframe computer တွေ right mainframe computer တွေမှာ backup လုပ်တဲ့နေရာမှာကိုတို့ကဒီ magnetic တွေကိုသုံးတယ်ဟုတ်ပြီနော်အခုမှဆိုလို့ချင်း Facebook တို့ဘာလို့ပေါ့ Facebook တို့ Google တို့ကအကိုတို့ data တွေကို store လုပ်မယ်ဆိုရင်တို့ကဘာသုံးလဲဒီ magnetic တွေကိုသုံးမယ်ဟုတ်တယ်မလားဘာဖြစ်လဲဆိုတော့တို့ကအကိုတို့ data တွေကိုလှမ်းကြည့်ဖို့လိုလားကြည့်ဖို့မလိုဟုတ်တယ်မလားအကိုတို့ data တွေကို backup အနေနဲ့တို့ကယူထားဖို့ပဲလိုတဲ့အကြောင်းမလို့အကိုတို့က magnetic ကိုသုံးတယ်ဟုတ်ပြီနော်use as a backup media since all the data needs to be stored use a long time archiving or data archive ဆိုတာသိနေတာပြောတာနော် data ကိုအကို long time သုံးတဲ့နေရာမှာအကိုတို့ကဒီ magnetic တွေကိုသုံးကြတယ်advantage ကဘာရှိလဲဆိုတော့အဲ့ကောင်တွေကဘာဖြစ်လဲ hard disk နဲ့စာလို့ချင်းဈေးသက်တာတယ်ဟုတ်ပြီနော်အခုတော့ဘာလို့ hard disk မသုံးနိုင်လဲဆိုတော့အဲ့လိုက data တွေများ store တဲ့ကောင်မှာအခုတော့ဘာလို့ hard disk မသုံးနိုင်လဲဆိုတော့လက်ချစ်ကွာအခုတော့ hard disk မှာ 1GB သုံးမယ်ဆိုလို့ချင်းအခုကပတ်စံ$1 ပေးရတယ်ပဲထားလိုက်ဟုတ်ပြီနော် magnetic tape က 1GB ကိုအခုတော့let's say $0.5 လောက်ပဲပေးရနိုင်မယ်ဟုတ်ပြီနော်အဲ့တော့ဘာဖြစ်လဲအခုတော့ data ကို let's say gig ကိုတောင်းနဲ့ချီပြီးတော့ store လုပ်ရမယ်ဆိုရင်ဘာဖြစ်လဲဒီ magnetic တွေကအရင်ဈေးသက်တာသွားတယ်ဟုတ်ပြီနော်ဒေါ်လာတန်းနဲ့ချီပြီးတော့ safe ဖြစ်တယ်ဟုတ်ပြီနော်နောက်ပြီးတော့ is a very robust technology robust ဆိုတာဘာပြောလဲအကျန်းခံတာကိုပြောတာဟုတ်ပြီနော်ဒီ technology အရင်အကျန်းခံတယ်နောက်ပြီး they have a huge data storage capacity ဟုတ်ပြီနော် data capacity ရတယ်ဘာဖြစ်လဲအရင်များတယ် the data transfer rate is actually fast data transfer rate ကလည်းဘာဖြစ်လဲဆိုတော့အရင်မြန်တယ်တော်တော်မြန်တယ်ဟုတ်ပြီနော်အရှိရကိုပြောရ hard disk လိုပဲမြန်တယ်ဒါမဲ့ဘာဖြစ်လဲ access time ရကြတော့ဘာဖြစ်လဲအရင် slow ဖြစ်တယ်ဟုတ်ပြီနော်ဘာလို့ဆို serial access ဖြစ်တဲ့အတွက်ကြောင့်မလို့ okay they are affected by magnetic fields a strong magnet can correct data stored in the tape ဟုတ်ပြီနော်ဆိုတော့ဟို share ဟာတိုင်းဘာဖြစ်လဲ magnetic field နဲ့အခုတော့သွားပြီးတော့ဘာလုပ်လိုက်လဲဟိုmagnetic field နဲ့သွားပြီးတော့အခုတော့magnetic field ကိုသွားထိလို့ရှိရင်ဘာဖြစ်လဲဆိုတော့အထက်က file ညပြည့်စည်သွားနိုင်တယ်ဟုတ်ပြီနော်တချို့ရုပ်ရှင်ကားတွေမှာဆိုရှိရလက်စီကွာလက်စီမင်းရဲ့ဟိုလက်တော်တွေမှာဟိုလက်စီ illegal file ရှိတယ်ပေါ့ဟုတ်ပြီအဲ့တော့ဘာလုပ်ရလဲဆိုတော့ရဲတွေကနေပြီးအဲ့လက်တော့ကိုဘာလုပ်ရလဲသူကပိန်ထားတယ်ကွာပိန်ထားလို့ရှိရင်မင်းတို့အဲ့ဒီလက်တော့ကိုသွားခိုးပြီးတော့ဒီလက်စီ magnetism တွေထိပ်ပေးလိုက်လို့ရှိရင်ဘာဖြစ်လဲဆိုတော့ဒီမှာရှိတဲ့ file တွေကုန်ပြတ်သွားတယ်တချို့ကားတွေမှာအဲ့လိုလုပ်တာမျိုးရှိတယ်ဟုတ်ပြီနော်ဒါပေမဲ့အခုနောက်ပိုင်းတော့မရတော့ဟုတ်တယ်ဘာလို့ဆိုတော့အခုနောက်ပိုင်းမှာလက်တော့တွေကဘာသုံးဓာတ်သုံးသေးလားမသုံးတော့ဘူးဟုတ်ပြီနော်အခုနောက်ပိုင်းမှာကျွန်တော်ကဘာသုံးလဲ zero ဟို magnetic မဖြစ်တဲ့ zero hard disk တွေသုံးတာမလို့ okay ဒီမှာကြည့်လိုက်နောက် disadvantage ကဘာလဲဆိုတော့ one updating another type is needed to store their final updated version okay ဒီကဘာပြောချင်လဲဆိုတော့အခုတော့ဒီ serial access တွေကကွာအခုတော့ data တနေရာပြောင်းချင်တယ်ဆိုလို့ရှိရင် zero တန်းပြောင်းလို့မရဘူးအခုတော့ကနောက်တဲ့ storage တစ်ခုပုံပြီးတော့ပြောင်းရတယ်အခုပြမယ်ဒီမှာကြည့်လိုက်အခုက zero က direct access ရှိတဲ့ဟာဆိုဘာဖြစ်လဲဆိုတော့ဒီမှာ file တစ်ခုကနောက်တစ်ခုပြောင်းချင်ဘာလို့ပြီးလို့ရလဲဒီလိုလှမ်းပြောင်းလို့ရတယ်ဟုတ်ပြီနော်အဲ့တော့ဒါမဲ့ဒီ serial access ဆိုလို့ရှိရင်ကိုကဘာလို့ကမယ်ဆိုတော့ file တစ်ခုကနောက်တစ်နေရာပြောင်းမယ်ဆိုလို့ရှိရင်ဒီကြားထဲမှာတစ်ခုခံပြီးရတယ်တစ်ခုခံပြီးမှဆက်ပြောင်းရတယ်ဟုတ်ပြီနော်အဲ့လေးရှိရဲအဲ့တော့ဘာဖြစ်လဲပို့ပြီးကြာတာပေါ့ဟုတ်ပြီနော်โอเคဒီနားလဲကြလားမသိဘူးဒီ
magnetic storage media ကို ဆရာအဲ့ magnetic storage media အဲ့ဟာပိုကောင်းလာလားဟို hard disk ခဏရုံနဲ့ကိုဆက်ပြောမယ်လေဟုတ်တယ်မလားဒီကောင်မဲ့တင်ရသေးတယ် hard disk တွေပါဆက်လာမယ်ဟုတ်တယ်မလားဒီကောင်တွေကလည်းညီကြည့်တော့ဒီကောင်တွေက hard disk ပဲနော် hard disk ကိုမှအခုတော့ပြောညွှန်နေပြ magnetic storage ကိုသုံးတဲ့ hard disk ကိုပြောတာနောက်ပိုင်းကျရင်ကို electronic ကိုသုံးတဲ့ hard disk တွေဟောတင်ရလိမ့်မယ်ဟုတ်ပြီနော်ဒီမှာ solid state မှာတင်ရလိမ့်မယ်ဟုတ်ပြီနော်အခုတော့အခုသုံးနေတဲ့ hard disk တွေတင်ရလိမ့်မယ်အဲ့တော့ကွာ let's say magnetic storage media ရဘယ်လိုလုပ်ရလဲဆိုလို့ရှိရင်မျိုးဒါဖြည့်ပေးလို့ရရင်နော်ကြည့်လိုက်ဟုတ်ပြီနော်မျိုးဒါလေးဖြည့်ပေးလို့ရတယ်ကဲဒါဆိုကိုဆက်သွားမယ်နော်နောက်တစ်ခုကကျတော့ဗာလဲဆိုတော့ optical storage media ဆိုဒီကောင် basic အခွေသုံးပြီးတော့ data store လုပ်တာပေါ့ဟုတ်ပြီနော် CD တွေ DVD တို့သုံးပြီး store လုပ်တာဟုတ်ပြီနော်ဒီကောင်လည်းကျတော့ဘယ်လိုလုပ်လဲဆိုတော့ laser light is used to အခုပြမယ်နော် sorry laser light is used to read data and to write data on the surface of the disk ဟုတ်ပြီနော်ဒီ optical storage media ဘယ်လိုလုပ်လဲဆိုလို့ချင်းမင်းတို့ဒါလေးဖြည့်ပေးအောင်မယ်ဟုတ်ပြီနော်Okay ဒါဆို optical storage media ဘယ်လိုလုပ်လို့လဲဆိုတော့နော်အခွေရှိတယ် right အခွေရှိတယ်အခုတော့က laser သုံးတယ် laser နဲ့လှမ်းပြီးတော့ဘာလို့လဲ reflect လုပ်တယ်ဟုတ်ပြီနော်အဲ့ဒါပဲဒါသိရင်ရပြီဟို magnetic storage media ကိုဘာသုံးလဲ magnetism သုံးတယ် optical storage media ဘာသုံးလဲကို laser သုံးတယ်ဟုတ်ပြီနော်အဲ့ဒါပဲNo, laser light used to read data and to write data on the surface of the disk. Okay, the CD/DVD optical storage media မှာကိုတော့ found 3မျိုးရှိတယ် R ရှိတယ် ROM ရှိတယ် RW ရှိတယ်ဟုတ်ပြီနော် CDR DVD-R CD-ROM DVD-ROM CDRW DVD-RW အဲ့လိုပဲရှိတယ်အဲ့တော့ CD နဲ့ DVD နဲ့ဘာကွာလဲဆို DVD က CD တက်ပိုကောင်းတယ်အဲ့ဒါသိအောင်ပဲဟုတ်ပြီနော် DVD က CD တက်ဘယ်လိုပြောမလဲပိုမြန်တယ်နောက်ပြီး storage space ကပိုများတယ်အဲ့ဒါသိအောင်ပဲကျွန်တော်ဘာမှသိမကွာအဲ့ကောင်တွေကခွေပဲနှစ်ခုသလုံးကဟုတ်ပြီနော် so R ကဘာကိုပြောရဲဆိုတော့ write once only ရုံးကဘာကိုပြောလဲဆိုတော့ can only be read RW ကဘာကိုပြောလဲဆိုတော့ can be written to or read from many times ဟုတ်ပြီနော် so R ဆိုတာက basically အကိုတို့က let's say အကွာ CD အခွေဒီ CDR လေးကိုယူလာရဲပဲထားပါတော့ဟုတ်ပြီနော် CDR လေးကိုယူလာတယ်အကွာနေပြီးတော့အဲ့ဒီကို file လေးတစ်ခုထည့်လိုက်တယ်ဟုတ်ပြီနော် file တစ်ခုထည့်ပြီးလို့ရှိရင်ကိုကအဲ့ဒီကို file ထည့်လို့မရတော့ဘူးဘာလို့ဆိုတော့ write once only တစ်ခါပဲဘာလုပ်လို့ရလဲ file ကိုထည့်လို့ရတာဟုတ်ပြီနော် write ကိုတစ်ခါပဲလုပ်လို့ရတာနားလည်ကြတာမသိဘူးဟုတ်ပြီနော်နောက်တစ်ခုကကျ room ကကျတော့ဘာလဲဆိုတော့အခု file လေးကိုအဲ့အခွေတွေကိုကွာလက်စီ C room ဝယ်တာလေပေါ့ C room ထဲမှာအခုကအဲ့အခွေကိုဖတ်လို့ပဲရတယ်အထက်မှာ file တွေသွားထည့်လို့မရဘူးနားရလားနားလည်ကြလားနောက်တစ်ခုကကျ RW ကျတော့အခု normally သုံးတဲ့ဟာပေါ့ဒီကောင်ကျတော့ဘာလဲဆိုတော့အခုကဟိုအဲ့ဒီ file တွေကို read လုပ်လို့ရတယ်ပြီးလို့ရှိရင်ကို file အသစ်ထည့်လို့ရတယ်ပြီးနောက်တစ်အသစ်ထည့်လို့ရတယ်ချက်တော့ထည့်လို့ရတယ်ဟုတ်ပြီနော်ဒီကောင်ကျ RW can be written to read from many times ဟုတ်ပြီနော် okay okay မင်းတို့ဒီမှာမင်းတို့ CD ပုံဝတ်သူရှိလားမရှိလားတော့ကိုယ်လည်းပြောတယ်ဒါပေမဲ့ CD တွေမှာဘာမှကောင်းတာရှိရဲဆိုတော့အခုတော့ file တစ်ခုထည့်ပြီးကိုတော့ ban လုပ်ပေးရတယ်ဘန်တော့ fund လဲလုပ်ပေးရတယ်ဟုတ်ပြီနော်အခုကလက်စီလက်စီဒီမှာ CD တစ်ခုဝယ်လာတယ်ဟုတ်ပြီနော်အခုကတချင်းဆိုရဲအဆိုလိုပဲထားပါတော့အခုတချင်းတစ်ပုတ်ဆိုလိုက်တယ်တချင်းတစ်ပုတ်ဆိုပြီးရင်ကိုကဘာလုပ်လဲလဲအဲ့တချင်းကိုက DC ထဲထည့်လိုက်တယ်ဟုတ်ပြီနော် CD ထဲထည့်ပြီးသွားလို့ရှိရင်ဘာဖြစ်လဲဆိုတော့ဒီ CD ထဲမှာအဲ့တချင်းခွေရှိဖို့ကကိုဘာလုပ်ကြလဲဆိုတော့ CD ကိုဘန်လုပ်ပေးရတယ်ဟုတ်နော်ဘန်လုပ်ပြီးတော့မှတချင်းကဒီအခွေလေးရောက်သွားတာဟုတ်ပြီနော်အခုကဒီ R3 နေလို့ရှိရင်ဘာဖြစ်မလဲဘန်လုပ်ပြီးလို့ရှိရင်ဒီ CD တဲ့ကိုဟို file တွေထည့်လို့ရသေးလားမရတော့ဘူးเนาะဘာလို့ဆိုတော့ ban လုပ်ထားလို့ so basically ကဘာဖြစ်သွားလဲဆိုတော့ CDR နေပြီးတော့ဘာဖြစ်သွား CD room ဖြစ်သွားဟုတ်တယ်မလားအခုဖတ်လို့ပဲရတော့ပဲလေဟုတ်တယ်เนาะပြန်ပြီးတော့ edit လုပ်လို့မရတော့နားလည်ကြလားမသိဘူး
ခဏနော် okay CD ROM နဲ့ DVD ROM အကိုကဘာလဲဆိုတော့အကိုပြောပြဟုတ်တယ်မလားဒီကောင်ကကို read only memory ဟုတ်ပြီနော်ဒီကောင်နဲ့ကျတော့ကိုဘာလုပ်လို့ရလဲဒီတဲ့ကို file ကိုထည့်လို့ရတယ်ထည့်လို့မရဘူး file ကို read ပဲလုပ်လို့ရတယ်ဟုတ်ပြီနော်ဒီ use ကိုဟောဖတ်ပြင်မယ်ဗါလဲမြန်မဲဆိုဖတ်ပြင်မယ် CD-ROMs are used to store music files, software, computer games, and peripheral software. DVD-ROMs have much larger storage and are used to store films, computers, data, and even more sophisticated computer arcade games. CD-ROMs and DVD-ROMs are used in applications where there is a real need to prevent the deletion or deletions or overwriting of important data. so CD ROM ကိုအများတော့ပြမှာတော့လေကိုတချင်းထည့်ရအောင် game ထည့်လို့မှာတော့ဟုတ်တယ်မလားဒီအကွာကွာလက်စီအကွာဒီ artist ကြောက်ကတချင်းဝယ်လာတယ်တချင်းဝယ်လာပြီးတော့အဲ့ဒီအခွေတော့ကွာထည့်ချင်တာထည့်လို့ရမှာထည့်တင်လားဟုတ်လားအကွာလက်စီကွာ artist ကြောက်ကတချင်းဝယ်လာတယ် evan ဝယ်လာတယ်ပြီးတော့ကွာအဲ့ဒီတချင်းကိုကိုယ့်ဘာကိုစို့ပြီးတော့အဲ့ဒီ evan ညခွေသွားပြီးတော့ override လုပ်လို့ရလားမရဟုတ်တယ်မလားဟုတ်ပြီနော်အဲ့ရ CD ROM တွေပဲ game ဝယ်ဆိုလို့ရှိရင်အဲ့လိုပဲဘာဖြစ်လဲအကွာသွားပြီးတော့ file ကိုသွားပြင်လို့မရဘူးအမနာတော့တခြားဘာတွေသုံးနေဆိုတော့ဒီမှာ let's say computer data တို့ film တို့ movie တို့ store တဲ့နေရာမှာလည်းသုံးတယ်ဟုတ်ပြီနော် CD ROM and DVD ROM are using application where there is a real need to prevent the deletion or overwriting of important data ဟုတ်ပြီနော် so advantages ကကိုဘာရှိလဲဆိုတော့ they hold far more data than floppy disks floppy disk ဆိုတာမင်းတို့သိကြမလို့ floppy disk တွေထက်ဘာဖြစ်လဲဆိုတော့ data အများကြီးပို့ပြီးသုံးတယ်လို့ပြောတာဟုတ်ပြီနော် now they are less expensive than hard disk drive system hard disk တွေစားလို့ရှိရင်ဘာဖြစ်လဲဒီကောင်တွေကဈေးနေတယ်ဟုတ်ပြီနော် disadvantage ကဘာရှိလဲဆိုတော့ data transfer rate တွေ data access time တွေက hard disk တွေရှင်းလို့ရှိရင်နှေးတယ်ဟုတ်ပြီနော်နောက်တစ်ခုကကျတော့ CDR နဲ့DVDR ဟုတ်ပြီနော်ဒီကောင်ကျတော့ဘာဖြစ်လဲ recordable once only ဟုတ်ပြီနော်အဲ့တော့ဒီကောင်တွေကိုကိုကဒီ ban လုပ်ပေးရမယ်ဘာဖြစ်လာလဲ it becomes the CD ROM or DVD ROM once it has been finalized ဟုတ်ပြီနော် use ကကိုဘာလုပ်လဲ home recording of music တို့ film တို့ဟုတ်ပြီနော် use to store data to be kept for later use or to be transferred to another computer advantages ကဘာဖြစ်လဲဆိုတော့ဒီအောက်က RW နဲ့ရှင်လို့ရှိရင်ဈေးသက်တာတယ်ဟုတ်ပြီနော်နောက်တစ်ခုကကျတော့ကို ban လုပ်ပြီးလို့ရှိရင်ဘာဖြစ်သွားလဲသူတို့ ROM ဖြစ်သွားတယ်ဟုတ်ပြီနော် disadvantages ကဘာဖြစ်လဲဆိုတော့အခု finalize လုပ်ပြီးသွားလို့ရှိရင်ဘာဖြစ်လဲအခုထပ်ပြီးတော့ပြန်ပြင်လို့ရသေးတာအခွေပြန်ပြင်လို့မရတော့ဘူးဟုတ်ပြီနော် not all CD DVD player can read CDR DVDR CD player တိုင်းကဒီ type ကိုဖွင့်လို့မရဘူးဟုတ်ပြီနော် okay နောက်တစ်ခုကကျတော့ CDR လို့ရှိတယ် DVD-R လို့ရှိတယ်ဒီကောင်ကျတော့ဘာဖြစ်လဲအခုတို့ကခဏခဏပြန်ပြီးတော့ ban rewrite လုပ်လို့ရတယ်ဟုတ်ပြီနော် so use ရပါတယ်ဆိုတော့ use to record television programs ဆိုဘာလို့နောက်ပြီးတော့မှ not as wasteful as our formats as more files data can be added at a later stage okay our format ကကြဘာဖြစ်လဲဆိုတော့ disadvantage တစ်ခုက wasteful ဖြစ်တယ်ပြောချင်တဲ့အဓိပ္ပာယ်ကွာလက်စီအခုဒီမှာကြည့်လိုက်လက်စီအခွေတစ်ခွေရှိရပေါ့ဒါ DVD-R CDR ပဲထားရကွာ CDR ရှိရဟုတ်ပြီနော်အခုကနေပြီးတော့ကွာလက်စီဒီတဲ့ကို file ထည့်လိုက်တယ် file ဒီလောက်ထိထည့်ထားလိုက်တယ်ဟုတ်ပြီနော် delete ထည့်ပြီးလို့ရှိရင်ကိုက file ထည့်လို့ရသေးတယ်ထည့်လို့မရတော့ဘူးဟုတ်ပြီနော်ဒီနားလေးဘာဖြစ်နေဒီကောင်လေးဘာဖြစ်လဲ waste ဖြစ်နေဟုတ်တယ်မလား right ဒါပေမဲ့ RW ဆိုဘာဖြစ်လဲကိုက file ဒီလောက်ထည့်ထားတယ်ထည့်ပြီးလို့ရှိရင်နောက်ပိုင်းကျလို့ရှိရင်ဘာဖြစ်လို့လဲ file ထည့်လို့ရတယ် file ထည့်လို့ရတယ်ထည့်လို့ရတယ်အဲ့တော့ဘာဖြစ်လဲ waste ဖြစ်တာ waste မဖြစ်တော့ဘူးဟုတ်ပြီနော် okay advantages ကဘာလဲ can be written over many times can use different file formats each time it is used disadvantages ကဘာရှိလဲဆိုတော့ can be relatively expensive ဈေးကြီးနိုင်တယ်ဟုတ်ပြီနော်တခြားformat တွေရှင်လို့ရှိရင်ဘာဖြစ်လဲဒီကောင်ဈေးကြီးတယ်ဟုတ်တယ်မလားအဲ့ပြီးလို့ရှိရင် is possible to accidentally overwrite data ဟုတ်ပြီနော် okay ရလားမသိဘူးမေးချင်တာရှိကြလားရှိဟုတ်ပြီနော်နောက်တစ်ခုကျတော့ DVD run သွားရှိရ DVD run ကျတော့ကိုက Yo CD DVD နဲ့မတူတော့ဘူး technology ပြောင်းသွားပြီဟုတ်ပြီနော်ဒီက technology ပြောင်းသွားပြီ
instead of a single spiral track, they use a number of concentric tracks. CD DVD မှာသူတို့ပုံစံလေးကဒီလိုပုံစံမျိုးတွေ့တာတွေ့စီကဒီလိုပုံစံမျိုးလေးဟုတ်ပြီနော် DVD မှာကျတော့ဘာဖြစ်သွားလဲ disk ကလုံးဝဝိုင်းဖြစ်သွားပြီတွေ့လားဟုတ်ပြီနော်အဲ့ဒါမှလည်းကိုပြမယ်ဒီမှာကြည့်လိုက်ဒါရိုးရိုးဆို CD DVD ကတော့ဒီလိုမျိုးပြင်မိုးသွားတာဟုတ်ပြီနော်ဒီကောင်ကျတော့ DVD run ကျဘယ်လိုသွားလဲကြည့်လားအဝိုင်းလေးရတပြည့်ပြိုသွားတာနားလည်ကြလားဟုတ်ပြီနော်DVD run ဘာဖြစ်လဲဆိုတော့ they can be written to and read from many times ဟုတ်ပြီနော်ဘာအတိုင်းပဲလေဒီ RW အတိုင်းပဲအဲ့နှစ်ကောင်ကဘာကွာဝါလဲဆိုတော့ဒီ DVD RW ကကွာလက်စီဟိုအကရောကခဏခဏပြန်ပြီး ban လုပ်လို့ရရဆိုပေမဲ့အခွေရောက်ကွာ limit ရှိတယ်အခါ100လောက်အခါ100အခါ1000လောက်ပဲ ban လုပ်ရလိမ့်မယ်ဟုတ်ပြီနော်ဒါပေမဲ့ဒီကောင်ကျတော့ဘာဖြစ်မလဲဆိုတော့အခါအလုံးပေါင်းအခါ3သိန်းလောက်ဘာလုပ်ရလဲ ban လုပ်ရတယ်ဟုတ်ပြီနော်နောက်ပြီးအကျန်းကလည်းအကျန်းနဲ့ရိုက်ခံတယ်230လောက်အကျန်းခံတယ်ဟုတ်ပြီနော် Okay. Use here in recording devices such as satellite receiver to allow simultaneous recording and playback using camcorder to store movie. So advantages of GGL. They have a long life. How we know longevity. Again, a jack can it. A jai don't have a good define the good head allocation. What those allow if I am maybe a bit in it. We know it's possible to do a rewrite operation over 100,000 times. Compared to the Arduino format, which only allow about 1,000 rewrite. How we know Arduino model I go a cut down over edit load. I think I cut it out edit load. Now we are doing about it. I am reliable today. Now we are fast asset ratio. Now we are no need to finalize the disks. How we know Arduino model I go find good head. Take because if I will go below there, finance will be I. So good today. Not go we want finance below be I. Not good today. Finance below be I. Have a thing on your finance will be the below. How we know. Very large capacity to high capacity a yamai. Now the words are they offer the ability to read data at the same time as data being written. Okay. So no you hire your baby letter or data banner data according to Bashi or Palomia. Other amusing like to a little bit what the Muria to Andrella. Right? I know land the line machine. What? Oh, we know. Tago, Mino, Nale, and logo, Loma simply find out with Bionia, about line machine down logo, a load, Taco, the Haveloria. Obina, did the chain go a load Haveloria. Obina, go the other this game. Let it find a banner, I do not share find your boy Palomia, other man, look at high load to Jamlu. Time the DVD Raja Papile, look at the high looks at Luzida. Miludo, hold on about the rod, 2 a time, Papile, brings the high power, I don't know. At all, that's a loaded my little guy. Obina. I'll go off the fine hand and find good reaction of Baloria. What machine is finding it and you really guy. Obina. Not as compatible as RO format, many systems would recognize a DVD RAM format. A young compatible device here, shareable. Now, the are relatively expensive. Obina. DVD Arduino was Dorotea solution, Digonia, Dorlea Lojali, the NCG. They have been superseded by newer technologies such as solid state memory. So basically, Navaitolare technology, Balu Wibile, Digonio, replace the Wayo, Vegetavia. Nagoya go by here, go Blu-ray, Blu-ray, Papile, so DVD, CM to do technology at the Blu-ray do Minotia by the Papile, a Yampo Mian storage Pumiare, or the Pomi County at the Yame. A good bottle leather or choosing a home video console. This is PS3 or PS4 she ain't, but leather my gangway, a gangway about with only the Blu-ray disc on it. Below she storing and playing back movie is stored how let go about the Blu-ray down it. PC can use this technology for data storage or backing hard drives. Camcorder can use this media to store movie footage. Camcorder
ကိုဆိုကမရှင်းပြလိုက်လို့ camcorder ဆိုတာ basically က record လုပ်တဲ့ camera ကိုပြောတာပဲဟုတ်ပြီနော် camera recorder camcorder တွေ့လားအဲ့နှစ်ခုပေါင်းတယ် camera recorder ကိုပေါင်းလိုက်တာ advantage ကဘာရှိလဲဆိုတော့ very fast very large storage capacity therefore idea for story high definition movie HD movie တွေကို store လုပ်လို့ရတယ်ဘာလို့ဆိုတော့ capacity ရမ်းများတယ်ဟုတ်ပြီတခြားခွေရောက်တော့ capacity 5K တို့ 10K တို့ပဲရှိတာဒါပေမဲ့ Blu-ray ဆိုလို့ရှိရင် capacity 25K တို့ gig 50တို့ဘာလို့ရှိတယ်ဟုတ်ပြီနော် very fast data transfer rate ဟုတ်ပြီနော် data access speed is also greater than with other optical media တခြား optical media ရှိလို့ရှိရင်ဒီ Blu-ray က data access speed ကလည်းအရင်ပြီးတော့အရင်မြန်တယ်ဟုတ်ပြီနော် Blu-ray discs automatically come with a secure encryption system which help to prevent piracy and copyright infringement ပြောကြတဲ့ဘက်ကဒီကောင် encryption ပါတယ် encryption ပါတယ်ဆိုတဲ့အဓိပ္ပာယ်ကွာလက်စီကွာလက်စီမင်းခန့်ကနေပြီးတော့မင်းခန့်အစိုးရတယောက်ပဲထားရပါတော့မင်းခန့်ကနေပြီးတော့ကွာသူက DVD room လေးသူကရောင်းတယ်အကွာအဲ့ခွေကိုဝယ်လိုက်တယ်အဲ့ခွေဝယ်ပြီးတော့အကွာဘာလုပ်ချင်လဲဆိုတော့မင်းခန့်ရဲ့တချင်းကိုအကွာကနေပြီးတခြားသူတွေပြန်ရောင်းချင်တယ်ပြန်ရောင်းချင်အကွာဘာလုပ်ရလဲဆိုတော့မင်းခန့်ရဲ့အခွေကရှိနေတဲ့ဟာတွေကိုအကွာ copy ကိုလိုက်လို့ရတယ် copy ကိုပြီးတော့ကိုကနေပြီးတော့လက်စီနှိမ့်လိုက်နဲ့ sign နဲ့ကို sign နဲ့ကိုကိုပြန်ရောင်းလိုက်လို့ရတယ်ဟုတ်ပြီနော်ဒါဆိုမင်းခန့်ပတ်စံမရဘူးကိုပတ်စံရဟုတ်တယ်မလားအဲ့ဒါအဆင်ပြေလားအဆင်မပြေဘူးအဲ့ဒါကို piracy လို့ခေါ်တယ်ဟုတ်ပြီနော်အဲ့တော့ဒါပေမဲ့ Blu-ray ကျတော့အဲ့လိုလုပ်လို့ရဆိုတော့အဲ့လိုလုပ်လို့မရတော့ဘူးအဲ့လိုလုပ်ဖို့အရန်ခက်သွားတယ် Blu-ray မှာဗာလဲ encryption ပါတယ် encryption ပါတဲ့အတွက်ကြောင့်မင်းခန့်ကွာလက်စီအကိုသူရောင်းတဲ့တချင်ဟာ Blu-ray မှာဆိုလို့ရှိရင်ကိုကနေပြီးတော့အဲ့ဒီ Blu-ray disc ကိုအကိုက copy ပြန်ဆွဲရတာအရန်ပိုခက်တယ်ဟုတ်ပြီနော်အဲ့တော့ piracy ကို prevent ဖြစ်တယ်ဟုတ်ပြီနော်ဒီစမိုင်းရက်ကဘာရှိလဲဆိုတော့ relatively expensive ဟုတ်တယ်မလားဈေးရမ်းကြီးရယ်ပြီးလို့ရှိရင် encryption problem when used to store video အဲ့တော့အဲ့ encryption encryption ကရန်ကောင်းတော့ကြောင့်မလို့တခါရလို့ရှိရင် problem ဖြစ်နိုင်တယ်ဟုတ်ပြီနော် Now there are fewer movie titles on Blu-ray format which is reducing its impact on the whole movie market ဒါတော့သိပြီးတော့အခုနောက်ပိုင်းမှာဒီငါသိ problem ဟုတ်တော့ Okay the future of optical media အခုခေတ်မှာ optical media ဘယ်သူသုံးလဲဘယ်သူမှမသုံးတော့ဟုတ်တယ်မလား right optical media ကိုကတော့ဘာလုပ်လဲအခု replace လုပ်နေကြပြီအခု blue ham မျိုး replace လုပ်နေကြတယ်အခု cloud တို့ဒါမှမဟုတ် SSD တို့ ਨੇ ဘာလုပ်နေလဲ replace လုပ်နေကြတယ်အခုမှဆို Spotify ပတ်ချင်းတော့ကြီးက Spotify နဲ့ Apple Music တို့သွားနောက်ရဟုတ်တယ်မလားအဲ့ပတ်ချင်းနဲ့ဘာမှ save လုပ်ထားတာလေဒီ cloud ပေါ်မှာ save လုပ်ထားတာ right အဲ့တော့အခုတော့ဒီ disk ကိုလိုသေးလားမလိုအပ်တော့ဘူးဟုတ်ပြီနော်Now, many people now store all their music in the following ways: hard disk တို့ MP3 format တို့ cloud တို့ဟုတ်ပြီနော်ပြီးတော့ streaming တို့ပါတော့ဟုတ်ပြီနော် Okay ဒီ optical media ကိုနားရကြလားနားမလည်တာရှိတာOkay နောက်ဆုံးတစ်ခုကကိုတို့ဘာရှိလဲဆိုတော့တရက်ထဲနဲ့ပြီးပြီနေတယ်နောက်ဆုံးတစ်ခုကကိုတို့ဘာရှိလဲဆိုတော့ solid state storage media ဆိုတာရှိတယ်ဟုတ်ပြီနော်ဒါဆိုတော့မင်းခန့်မေးရလားစိုင်းမေးရလားမသိဘူးsorry အဲ့ဒါကိုတို့အခုနောက်ပိုင်းသုံးနေတယ်ဟို storage device ပဲဟုတ်ပြီနော်မင်းတို့သိရမှာကအခုပြောနေတာက optical media တို့ magnetic storage media တို့ solid state drive တို့ဆိုတာက solid state storage media တို့ဆိုတာကသူကတကယ်ပစ္စည်းလို့ပြောတာမဟုတ်သူက technology ကိုပြောတာနော်ဟုတ်ပြီနော် hard disk ကဘာဖြစ်လဲ SSD လည်းဖြစ်နိုင်တယ်ဒါမှမဟုတ် magnetic လည်းဖြစ်နိုင်တယ်ဟုတ်ပြီနော်အဲ့ဒါသိရမယ်ဟုတ်ပြီနော်အခု device ကိုပြောနေမှာကို technology ကိုပြောနေတာအဲ့ဒါသိရမယ် Okay so SSD are rapidly taking over from HDD hard disk drive တွေကိုဘာလုပ်နေလဲ replace လုပ်နေလဲ solid state drive တွေက They have no moving part and all data is retrieved at the same time no matter where it's stored They don't rely on magnetic properties. The most common type of solid-state storage devices store data by controlling the movement of electrons with their main chips. The data is stored as zeros and ones in millions of tiny transistors within the chip. This effectively produces a non-volatile rewritable memory. Okay. အခုတော့ဒီမှာကျတော့ဘာသုံးလဲဆိုတော့ logic gate တွေသုံးတယ်။ဟုတ်ပြီနော် logic gate ကဟို physics ပိုင်းဖြစ်သွားပြီ။ So basically ကိုအခု electricity ကိုသုံးပြီးတော့ store လုပ်တာဟုတ်ပြီဒီမှာကြည့်လိုက်ဟုတ်ပြီနော် electron တွေသုံးတယ် electron တော့ဗာလေ electricity ပဲဟုတ်တယ်မလား electron သုံးပြီးတော့ကိုတို့က
ဒီဘယ်လိုပြောမလဲ file တွေကို store လုပ်တယ်ဟုတ်ပြီနော်အဲ့တော့ဒီကလို့ SSD ကဘယ်လိုလုပ်လဲဆိုလို့ရှိရင်မင်းတို့အဲ့ဒါလေးဖြည့်ပေးလို့ရတယ်ဟုတ်ပြီနော်ဒါလေးဖြည့်ပေးလို့ရတယ်ဟုတ်ပြီတော့မှတ်ထားမယ်နော်ဒါလေးဖြည့်ပေးလို့ရတယ်အဲ့တော့ magnetism နဲ့ electricity နဲ့ဘာပိုကောင်းလဲဆိုတော့ electricity ကပိုကောင်းတယ်ဟုတ်ပြီနော်ခဏနော်โอเคဟုတ်ပြီနော်ဒီမှာဟိုမျိုး physics မှာသင်ရမယ့်ဟာတွေသူရှင်းပြထားတဲ့ဒီ logic တွေသုံးပြီးတော့ electricity ကဘယ်လို flow ဖြစ်တာလဲဆိုတာဟုတ်ပြီနော် Okay so အခုတော့ SSD က HD နဲ့ဆက်လို့ရှိရင်အများကြီးပိုကောင်းတယ်ဟုတ်ပြီနော်ဘာပိုကောင်းလဲဆိုတော့ they are more reliable ပို reliable ဖြစ်တယ် moving part ရှိတယ် moving part မရှိဘူးမင်းတို့ hard disk တွေကိုပြစ်ပေါက်လိုက်လိုက်ရတယ်ဘာမှမဖြစ်ဟုတ်တယ်မလား right ဒါပေမဲ့ငကိုဟို magnetic ဖြစ်တဲ့ hard disk တွေကိုပြစ်ပေါက်လိုက်ရင်အဆင်ပြေမလားအဆင်ပြေဘူးဘာလို့ဆိုတော့ဂျားထဲမှာအခုတော့အလဲမှာအဲ့ storage ထဲမှာ moving part ရှိရတဲ့ကြောင့်မလို့ they are also considerably lighter ဟုတ်ပြီနော် which makes them suitable for laptops they don't have to get up to speed before they work properly တော်ရတယ်ဗျာအခုတော့ magnetic storage media ဆိုလို့ရှိရင်ကွာအခုတော့အဲ့ဒါပုံတော့မယ်ဆိုလို့ရှိရင်ဘာဖြစ်လဲဆိုတော့သူတို့ပွင့်ဖို့အတွက်အရှင်ယူရတယ်ဒီ disk level တော့ဘာဖြစ်လဲဖြည်းဖြည်းချင်းစီအရင်ဆုံးလဲပြီးတော့အရှင်ယူရဟုတ်တယ်မလားတခါတန်းပြီးတော့ပြောင်းဆိုပြီးတော့ပွင့်ထလဲတာမလဲဟုတ်တယ်မလားဖြည်းဖြည်းချင်းစီလဲရတယ်ဟုတ်ပြီနော်ဒါပေမဲ့ဒီကောင်ကျတော့ဘာဖြစ်လဲ electricity ဖြစ်တဲ့အတွက်ကြောင့်မလို့အရှင်ယူဖို့လိုလားအရှင်ယူရမလို့တခါတန်းပြီးတော့ electricity တန်းရတယ်ဟုတ်ပြီနော်အဲ့တော့ they don't have to get up to speed before they work properly they have a lower power consumption ဟုတ်ပြီနော် power သုံးတာလည်းနည်းတယ်ဟုတ်ပြီနော်ဥပမာဆိုလို့ရှိရင်ဟိုကလို့ဒီ magnetic storage media သုံးတဲ့ဟို laptop က3နာရီလောက်သုံးခံရဆိုလို့ရှိရင်အခုတော့ဒီ SSD သုံးတဲ့ laptop က9နာရီ6နာရီလောက်သုံးခံနိုင်တယ်ဟုတ်ပြီနော်အဲ့ဒါရှိတယ်နောက်ပြီးတော့ they run much cooler than HD ဟုတ်ပြီနော်ဟို hard disk တွေဆိုလို့ရှိရင်ဘာဖြစ်လဲသူတို့ကပို့ပြီးတော့ကူးပြစ်တယ် hard disk တို့အရန်ပူတာတို့အရန်ဟိုအတန်ထွက်တာတို့ဖြစ်နိုင်တယ်ဒါပေမဲ့ဒီ SSD ကအဲ့လိုဖြစ်မလားမဖြစ်ဘူးဟုတ်ပြီ electricity သုံးတဲ့အတွက်ကြောင့်မလို့ because there are no moving parts they are very thin data access is considerably faster than HD ဟုတ်ပြီ HD ဆိုလို့ရှိရင်ဘာဖြစ်လဲ data access ကပို့ပြီးတော့မြန်တယ်ဟုတ်ပြီနော်SSD ရဲ့အဓိကအားဖြင့် disadvantage ကဘာဖြစ်လဲဆိုတော့အဲ့တော့ကွာမင်းတို့ကမေးမယ် SSD ကဒီလောက်ကောင်းတာဘာလို့အကိုတို့က SSD ကိုလက်စီကွာဟိုသိမလားဒီ SSD ကိုမသုံးတာလေပေါ့အကိုတို့ကပြောရကွာဒီရှင်းမှာကိုသင်ရတယ် magnetic တွေသုံးတယ်ဟုတ်တယ်မလားဒီလို data တွေအများကြီး store ရဟာမှာကိုတော့ဘာသုံးလဲ magnetic တွေသုံးတယ်ဒီ magnetism ပါတဲ့ဟာတွေသုံးတယ်အဲ့ဘာလို့သုံးတာလဲဘာလို့သုံးလဲဆိုတော့ SSD ကဘာဖြစ်လဲဆိုတော့ longevity ကအရန်နေတယ်အကိုရှင်းမှာပြောရတယ် magnetic ကဘာဖြစ်လဲအရန် robust ဖြစ်တယ်အရန်ကြမ်းခံတယ်နည်းနည်းချီပြီးတော့မပြတ်စီးသွားဘူးအဲ့ file တွေကဟုတ်ပြီအရန်ကြမ်းခံတယ်ဒါပေမဲ့ SSD ကကျတော့ဘာဖြစ်လဲဆိုတော့အဲ့လိုအရန်မခံဘူးဟုတ်ပြီနော်မကြည့်လိုက် most solid state storage devices are conservatively rated at only 20k write operation per day over a 3-year period ဟုတ်ပြီနော်ပြောချင်တဲ့အိဗယ်ကွာအခုကလက်စီအခုကနေတိုင်းမှာလက်စီဒီ SSD ကိုအခုက 20k လောက် file တွေ transfer လုပ်နေရဟုတ်ပြီနော်အဲ့လိုမျိုးနေတိုင်း3နှစ်စတိုက်လုပ်မယ်ဆိုလို့ရင်ဘာဖြစ်မလဲ SSD ကပြတ်သွားလိမ့်မယ်နိုင်လားမသိဘူးကိုပြောချင်တာအဲ့တော့အခုက file တွေအများကြီး store နေမှာအဆင်ပြေမလားအဆင်ပြေဟုတ်တယ်မလားအခုက CCTV ပဲထားရတော့ CCTV ဆိုဘာဖြစ်မလဲနေတိုင်း file တွေက gimlet ချီပြီးတော့ဘာလုပ်ကြလဲ store လုပ်နေရတာဟုတ်တယ်နော်အဲ့တော့ကိုတို့ကဒီ HD သုံးရင်အဆင်ပြေမလားအဆင်မပြေဘူးမနော်ကိုတို့က sorry SSD သုံးရင်အဆင်ပြေမလားအဆင်မပြေဘူး HD တွေဘာလို့သုံးရမလဲဟုတ်ပြီနော်ဒီ limitation ကိုတို့က SSD endurance ဆိုခေါ်တယ်ဟုတ်ပြီနော် for this reason SSD technology is not using internet servers ဟုတ်ပြီနော် okay နောက်တစ်ခုကျတော့ကိုတို့ဘာရှိရတော့ memory stick တွေရှိတယ် memory stick တွေကမင်းတို့သိပါပေါ့ဟုတ်တယ်မလား memory stick တွေ pen drive တွေအခုတော့ဒီ memory stick တွေကို file storage တွေလည်းသုံးတယ်နောက်တစ်နည်းသုံးတာလည်းရှိသေးတယ်အဲ့ဒါကျတော့ကို dongle လို့ခေါ်တယ် dongle အနေနဲ့ကိုတို့သုံးလို့ရတယ် so dongle အနေနဲ့ဆိုတော့အခုတို့ဘာတော့သုံးလဲဆိုတော့ piracy ကိုမရအောင်ကိုတို့သုံးတယ်အခုမှဆိုလို့ရှိရင်လက်စီအကွာနေပြီးတော့လက်စီsoftware တစ်ခုထုတ်လိုက်တယ်ပေါ့ဟုတ်ပြီနော်အဲ့ဆိုတော့သူများတွေကနေပြီးတော့လက်စီ crack version ကိုသုံးမှဆိုလို့ကိုကမသုံးစေချင်ဘူးအဲ့တော့ကိုဘာလုပ်လို့ရလဲဆိုတော့အခု software ကိုပုံဖို့အတွက်အခု software ဝယ်လို့ရှိရင်ကိုအကွာနေသူတို့ဒီ USB
ဒီ memory stick လေးတစ်ခုပေးလိုက်တယ်ဟုတ်ပြီနော်အဲ့တော့သူတို့ကနေပြီးတော့ကို software ကို install လုပ်တဲ့ခါမှာဘာလုပ်ရမလဲဆိုတော့အဲ့ဒီ memory stick လေးကိုသူတို့ကဒီသူတို့ computer လေးကိုထိုးထားရမယ်ထိုးထားတော့မှသူတို့က install ဆွဲလို့ရတယ်ဟုတ်ပြီနော်အဲ့တော့ပြောချင်တဲ့အိဗယ်ကွာတကယ်သူတို့ internet ပေါ်ကနေပြီးတော့ခိုးခိုးထားတဲ့ဟာဆိုလို့ရှိရင်အဲ့လိုလုပ်လို့ရအောင်မလား install လုပ်လို့ရမှာမရတော့ဟုတ်တယ်မလားဘာလို့ဆိုတော့သူတို့ကဒီ memory stick လေးလိုမှမလို့ဟုတ်ပြီနော်အဲ့လိုမျိုးသုံးမဲ့ဆိုလို့ရှိရင်ကိုတို့ကဒီ memory stick ကိုကိုတို့ဘယ်လိုခေါ်လဲဆိုတော့ dongle လို့ခေါ်တယ်ဟုတ်ပြီနော်နားလည်ကြတာမသိဘူးနားမလည်တာရှိလား okay ဘာဒီ memory stick ကိုကိုတို့ဘာမှသုံးလဲဆိုတော့ transporting files between computers or users ရဲ့ bucket store ဟုတ်ပြီနော် bucket လို့ရတဲ့နေရာဒါဟို file တနေရာကြီးမှာ transfer လုပ်ရတဲ့နေရာမှာကိုတို့သုံးတယ်နောက်ပြီး users the security device you prevent software piracy known as a dongle ဟုတ်ပြီနော် advantage ကဘာဖြစ်လဲ very compact and portable very robust ဖြစ်တယ် doesn't need additional software to work on most computers they are not affected by magnetic fields ဟုတ်ပြီနော်ဒါတွေကိုရှင်းပြဖို့လိုသေးလားရှင်းပြသိခြင်းသူရှိလား portable ဖြစ်တယ်နော် portable ဖြစ်တယ်ဆိုတော့မင်းတို့သိကြရနော် disadvantage ကဘာဖြစ်လဲဆိုတော့ can write protect the data files ဟုတ်ပြီနော် easy to lose အပေးလေးဆိုတော့ဘာဖြစ်လဲခက်ခက်ပြောက်တတ်တယ်မင်းတို့အပြင်မှာ stick ရှိရတဲ့သူတွေသိမှာပေါ့ကိုလိုချင်ပြီဆိုလို့ရှိရင်ဘယ်တော့မှရှာလို့မတွေ့ဟုတ်တယ်မလားအရင်ပြောက်တတ်တယ်ဟုတ်ပြီနော်နောက်ပြီး the user needs to be very careful when removing a memory stick from a computer incorrect removal for example while it's still doing a rewrite operation will correct the data on the memory stick randomly user မင်းတို့ computer ဆရာရဲ့ network ရှိလို့ရှိရင်မင်းတို့ပြောလိုက်မယ်ဒီဘာပြောမလဲ okay အဲ့တော့မင်းတို့ stick ထည့်တာပြီးလို့ရှိရင်မင်းတို့ stick ဖြုတ်မယ်ဆိုလို့ရှိရင်ဒီ store ဖြုတ်လို့ရှိရင်ဘာဖြစ်လဲဆိုတော့အဲ့ဒါလုံးဝပျက်စီးတတ်တယ်ဒီဟာ stick ကဟုတ်ပြီနော်မင်းတို့ပြပြချတာဘာလို့ကလဲဆိုတော့အဲ့ဒီ computer setting နဲ့ဝေပြီးတော့ stick ကိုဖြုတ်ပြရတယ်ဖြုတ်ပြီးတော့မှ eject လုပ်ပြီးတော့မှ stick ကိုထုတ်ပြရတယ်အဲ့ဒါမှဘာဖြစ်လဲဆိုတော့ error မတက်မှာဟုတ်ပြီနော် okay နောက်တစ်ခုကဘာရှိသေးလဲဆိုတော့ SSD သုံးတာ flash memory card ဆိုတာရှိတယ် memory card လေးတွေဒီလို memory card တွေမြင်မှုကြလားအဲ့ camera မှာသုံးတယ်နောက်ပြီးတော့မင်းတို့ Android phone သုံးတဲ့သူတွေရှိလို့ရှိရင် SD card ထည့်လို့ရှိရင်ဒီကောင်လေးတွေပြောတာဟုတ်ပြီနော် SD card ထည့်ရရှိရဟုတ်တယ်မလားအဲ့ဒါဒီကောင်လေးတွေပြောတာအဲ့ဒါ memory card လေးတွေ so use ကြဘာလို့လဲ storing photo on digital cameras use mobile phone memory cards use MP3 players to store music file use a backup store in handheld computer devices advantages ကဘာဖြစ်လဲ very compact and can be easily removed and used in another device or for transferring photo directly to a computer or printer ဟုတ်ပြီနော်အခုက computer ရဲ့ဟို camera ရဲ့ချိတ်သုံးမယ်ဆိုလို့ချင်းဘာဖြစ်လဲဒီကောင်သုံးရတာအရင်လွယ်တယ်ဟုတ်ပြီနော် since they are solid state memory they are very robust အကျန်းခံတဲ့ solid state ဖြစ်တဲ့အတွက်ကြောင့်မလို့ disadvantage တွေနဲ့ကိုဘာရှိရဆို expensive per gigabyte of memory when compared to hard drive disks ပြောကြတယ်ဗျ hard disk တွေရှင်လို့ရှိရင်ဘာဖြစ်လဲဆိုတော့ဒီ flash memory card တွေကအရင်သေးကြီးတယ်ဟုတ်ပြီနော် have a finite life regarding the number of times they can be read from or written to finite life ဆိုတာကဘာပြောဆို limited ဖြစ်တယ်ပြောတာအခုတော့ကွာအဲ့ဒီခက်လေးသုံးမယ်ဆိုလို့ရှိရင်ခဏ file လေးကိုလိုက်ပြောင်းလေးလုပ်လို့မရအောင်သူကဘယ်လိုပြောမလဲ limit ရှိရပေါ့ဟုတ်ပြီနော် now we have a lower storage capacity than hard disk တွေရှင်လို့ရှိရင်ဘာဖြစ်လဲဟို storage capacity ကနည်းတယ်ဟုတ်ပြီနော် okay ဒါဆိုရင်ဒါကိုဒီ chapter 3အကုန်ပဲ so ဒီ chapter 3အကုန် chapter 3မှာအကိုပြောသွားတဲ့အထက်မှာမသိတာရှိလားမေးချင်တာရှိကြလားမရှိကြဘူးเนาะ okay